ကိုကြီးတို့ကပါတီပွဲချင်းမှမလို့တဲ့ဒီပုံစံလိုက်စင်ပြေပါတယ်ပြီးတော့အချွဲနဲ့အပြူစုအားလုံးကညံ့ညောနေပြီစီနော်အကိုကြီးကမင်းမမင်းဖြစ်နေတော့အပိုင်ဆွဲဆောင်ကြားလာမိချက်အဲ့ညနေသိနေလုံနေနဲ့ဟိုကအဲ့လိုညနေသိဖြစ်နေလို့မကြိုက်ဘူးဆိုနေနဲ့ငါလည်းတွေ့ပြီနော်ဟုတ်ကဲ့ဟုတ်ကဲ့ဟိုမိချက်ပြန်လာလို့ရှိရင်ဖွားစီတော့ခွန်ပေးပါနော်ဟန်ဒီကောင်းပြီမင်းဖွားကိုငါကိုယ်တိုင်ရှင်းပြပေးမယ်ဟုတ်ပြီလားမင်းကဒီမှာအလုပ်လုပ်တယ်လို့ပြောထားရမလားဟုတ်မင်းဖွားထင်နေတယ်လို့မဟုတ်ဘူးလို့ငါသူ့အသေးစားပြောပြလိုက်သူစိတ်ချမ်းသာသွားမှာပါဟုတ်ပြီလားဟုတ်အန်ဒီတကယ်ပြောပါနော်တာဝန်ကြည့်အောင်သာအလုပ်ကိုလုပ်ခဲ့ငါ့ကိုမေးခွန်းနဲ့ပြန်ထုတ်နေတယ်မနေ့ကကိစ္စရဲ့အားလုံးပြီးရင်လာချိုးဖို့တော့ကားလှုပ်လိုက်မယ်ဟုတ်ပြီလားมิชิกาดีไอ้มาชิเนี่ยพอมวยเนี่ยมีชิบวบเป็ดอ๋องเผ็ดแค่ได้ดูฤดูพอมวยชินเฉินเลยสู้ลงไล่ปุ๊บไปอ่ะเนาะจิสติมานี่ว่าดิพอมวยมีเยบวบเผ็ดซี้ได้ดูฤดูพอมวยเนี่ยตุ้ยพี่หึแต่มามีชื่อดีชื่ออ่ะจริงดีเลยเนาะงี้สงสารตลอดတော့ဒီအိမ်ထဲမှာနေတာတဲ့ဖွားမွေးမိရလဲနေနိုင်လိုက်တာเนาะတမျိုးထဲမှာရှိနေပြီးတော့ကို့အဖွားကိုတော့လာမရှင်းပြဘူးဒီချစ်ကအဲ့မိမရဲ့ဩဇာလွှမ်းမိုးမှုတိုင်းနေနေရတာတဲ့ငါမြည်ဘဝကိုဖျက်ဆီးတဲ့လူတွေငါကိုယ်တိုင်တတ်ပြစ်မယ Hello. เอ้กูเนี่ยโฟนไม่ไกลเลยกว่า तू เปลี่ยนเสร็จแล้วเนี่ยงาပြောไล่มั้ยเลยเอ้กูนี่จะคอมพิวเตอร์ยาเนี่ยลีลันซ่าลงยาพี่เอ้เอ้ถูกดิ तू เปลี่ยนเสร็จแล้วเนี่ยงาပြောมั้ยเนาะโอเคโอเคโอเคตะมี้ยอငင်းခဏနေကြလို့ရှင်မိချစ်ဖွားစီသွားလိုက်တော့နော်လွင်မင်းရောဖေဖေအိမ်လာဖို့ပြောပြီလားပြောထားတယ်တမီးပြောတာတွေအားလုံးလွင်မင်းကထောက်ခံနေမယ်မိချစ်ကိုဘဝပြည့်အောင်ဖြတ်လိုက်တာမုထိချေပါဆိုတော့ဒေါ်မွေးကိုအသိပေးလိုက်ဟုတ်มีเฉพาะดอมวยเนี่ยดอดาอะส่งที่ตาชู่ไปเลยดอตะมี้ตู้โมทีฉิเองตะมี้ก็ไล่ปู่ไปเลยปัญญาแม่ดอดาเนี่ยโมทีฉิโตตบไล่ดอเลยเอราเลยพี่รอคอนไซน์เนี่ยยัดหาได้ตัวเองตะมี้ဖြတ်ฉะไล่ดอမိုးရဲ့ပိုင်ဆိုင်မှုအားလုံးရဲ့ general power ကိုလည်း
တပည့်ရရထားပြီဆိုတော့တားငယ်ကိုမိုးကကိုဝင်မရှိတော့ရှိပါတယ်လို့လိန်ထားတာကိုခေါ်လိုက်တာနဲ့မိုးလည်းလမ်းဘေးကိုရောက်ပြီတဒိုးကျော်တိဆောက်ထားတဲ့အရာတွေအားလုံးအလွယ်တကူဖြည့်ဆည်းလို့ရမယ်ထင်နေကြတာသိရတာမီစီဇန်ထားလိုက်တော့နော်ဟယ်လိုအကိုကြီးမင်္ဂလာပါညီလေးကိုကိုကြီးရေတကြီးခန်းစရာရှိလို့ပါညီလေးဘာလုပ်ပေးရမလဲကိုကြီးကိုကြီးပန်းဖြေဆိုင်ခဏလာတယ်ဟာဟုတ်ကဲ့ပါကိုကြီးညီလေးခုပဲထွက်လာခဲ့လိုက်ပါမယ်ကဲဒမီကိုကြီးစားကိုအောင်မြောင်လာစီဇန်ထားလိုက်တော့နော်ဒမီရဲ့အကြီးကြီးတွားစားရှိလို့တွားလိုက်တော့မယ်နော်စိတ်ချပါပြီอีดูเวทมิดะตะมีลีมาเนามิชิมิชิเยมิชิเฮ้มิชิเนี่ยไอ้มาชื่อได้มะล่ะมิชิเยมิชิเนี่ยว่าแล้วอะไรที่นี่มา